အားလုံးပဲမင်္ဂလာပါ Just Creative Page ကနေကြိုဆိုပါရစေဒီနေ့ဗီဒီယိုလေးမှာတော့အမကဒီလိုမျိုးဆွဲတာတို့အုတ်ထုပ်တို့ရဲ့ဒီလိုအနားဘက် ribbon လေးထိုးတဲ့နည်းကိုပြပြပေးသွားမှာဖြစ်ပါတယ်ဒီ ribbon လေးကိုထိုးဖို့အတွက် size ကိုအမတို့ဘယ်လိုရွေးချယ်မလဲဆိုရင်ဥပမာဒီလိုမျိုးအပေါ်ကနေမှကျပြီးတော့အောက်ကိုအမတို့တော်တော်လေးသေးသွားတဲ့ပုံစံမျိုးလိုချင်နေဆိုရင်တော့အမတို့ size ကိုဒီပုံမှန်ထိုးတဲ့ project ထက်နည်းလေးတစ် size ဖြစ်ဖြစ်ပိုပြီးတော့သေးတဲ့ size ကိုသုံးမယ်အဲ့လိုမျိုးမှမဟုတ်ဘဲနဲ့အမတို့ကဒီ project နဲ့တိတ်ပြီးတော့ကွာအရင်ကြီးမရှုံချင်ဘူးဆိုရင်တော့ဒီ project မှာထိုးတဲ့ size အတိုင်းပဲဒီ ribbon မှာအမတို့လာထိုးလို့ရရပါတော့အဲ့ဒီလိုမျိုးဆွဲတာတွေရဲ့ဒီလိုလက်တို့ဒီလိုခါးစီးတို့မှာကျတော့အမတို့နည်းလေးရှုံလေးလိုချင်တဲ့အတွက်ဒီမှာ size ကိုနည်းနည်းလေးပိုသေးတဲ့ဟာသုံးမယ်ဥပမာ whiskcoat လိုမျိုးပေါ့နော်အဲ့တော့ whiskcoat ရဲ့အမတို့ဒီလိုမျိုးလက်မှာဒီလိုဂျိုင်းပေါက်မှာကျတော့အမတို့ကဒီလိုမျိုးအရင်ကြီးရှုံသွားရင်မလှဘူးပေါ့နော်အဲ့လိုမျိုးမှာဆိုရင်တော့အမတို့က size ကိုအရင်ကြီးသေးတာမသုံးတော့ဘဲနဲ့ project မှာသုံးတဲ့ size အတိုင်းပဲထိုးလို့ရပါတယ်အဲ့တော့အမတို့ကနည်းလေးပို့ပြီးတော့ရှုံချင်နေဆိုရင် size 100လေးသုံးမယ်အရင်ကြီးမရှုံချင်ဘူးဆိုရင်တော့ပုံမှန် size ပဲသုံးလို့ရပါတယ်အဲ့တော့ပုံမှန် size ဆိုတော့အမတို့ဒီ project ထဲမှာသုံးလာတဲ့ size အတိုင်းပဲထိုးတာပေါ့နော်အဲ့တော့ size ကိုသိရပြီဆိုရင်အမတို့ဒီ ribbon နဲ့ဒီ project နဲ့ဆက်တဲ့နည်းပေါ့နော်အဲ့တော့ဒီ ribbon နဲ့ project နဲ့ဆက်တဲ့နည်းမှာအမတို့နီလန်အကြမ်းမြင်အဖြစ်3ခုရှိရပါတော့အဲ့တော့ပထမနီလန်ကကြတော့ဗာလဲဆိုရင် project ကိုတက်ထိုးတယ်ပြီးရင်ဒီ ribbon ကိုလည်းအမတို့တက်ထိုးတယ်တက်ထိုးပြီးတော့မှအမတို့ကအဲ့နှစ်ခုကိုအကောင်လုံးထိုးပြီးသွားရဆိုတော့မှလာပြီးတော့ဒီနေရာမှာဆက်လိုက်တာပေါ့နော်အဲ့ဒါပထမနီလန်အဲ့ဒါပြီးရင်ဒုတိယနီလန်ကကြတော့အမတို့ကဒီ ribbon လေးကိုအရင်ဆုံးစထုတ်လိုက်တယ်အဲ့တော့ဒီနေရာမှာပေါ့နော်အဲ့ဒီလိုမျိုးဆွဲတာမှာဆိုရင်အမတို့ကဒီ ribbon ကိုအရင်ဆုံးစထုတ်လိုက်တယ်ထိုးလိုက်ပြီးသွားရင်အမတို့ဒီ ribbon ရဲ့ဒီအထိပ်ကနေမှဒီတိုင်လေးတွေထောင်းပြီးတော့ဒီ project ကြီးကိုအပေါ်မှာဒီလိုဆက်ထုတ်သွားတယ်အဲ့တော့တခါတည်းအမတို့ကထိုးရင်းနဲ့ဒီဟာတခါတည်းတွဲရက်ဖြစ်သွားပါဘောနော်အဲ့ဒီဟာဒုတိယနီလန်ဒုတိယနီလန်ကဒီ ribbon ကိုစထုတ်တာအဲ့ဒါပြီးရင်နောက်ဆုံးတတိယနီလန်ကကြတော့ဗာလဲဆိုရင်ဒီ ribbon ကိုမထိုးသေးဘဲနဲ့အမတို့က project ကိုအရင်ဆုံးစထိုးမယ်အဲ့တော့ project ကိုအမတို့ foundation ချင်းကနေစပြီးတော့ကိုလိုချင်တဲ့ pattern အတိုင်းကိုလိုချင်တဲ့အနေထားတိုင်းအရင်ဆုံးစပြီးတော့ထိုးမယ်အဲ့တော့ဘယ်လိုဖြစ်သွားမလဲဆိုရင်ဒီဟာလိုမျိုးပေါ့နော်အဲ့ဒီမှာဆိုရင်အမ project ကိုအရင်ဆုံးထိုးလိုက်တယ်ထိုးလိုက်ပြီးတော့မှကိုဒီ ribbon ထိုးခြင်းတဲ့နေရာရောက်ပြီဆိုတော့မှဒီနေရာကနေအမတို့ ribbon ကိုစပြီးတော့ထိုးမယ်အဲ့တော့အဲ့ဒီဟာတတိယနီလန်ပေါ့နော်အဲ့တော့အမဒီဗီဒီယိုထဲမှာကြာတော့အခုဒီတတိယနီလန်လေးကိုပြပေးမှာဖြစ်ပါတယ်အဲ့တော့ဒီနီလန်တစ်ခုကိုသိပြီဆိုတာနဲ့ကျန်တဲ့နီလန်နေရာကြာတော့ကိုယ့်ကိုထိုးသွားလို့ရပါတယ်အဲ့တော့မှဒီ sweater လေးကိုထိုးဖို့အတွက်အသုံးပြုရတဲ့ချီကတော့ဒီချီလုံးလေးတစ်စိမ့်မြန်မာ cotton 100% ပေါ့နော် 100% cotton မျိုးစားကိုသုံးတာဖြစ်ပါတယ်အဲ့တော့အမကဒီ sweater ရဲ့ main project မှာကြတော့အမ size ကိုဘယ်လောက်သုံးတာလဲဆိုရင်5/0ပေါ့နော်အဲ့တော့ဒီနှစ်ဖက်အနံပါတ်5ကကြတော့ဘယ်လောက်နဲ့ညီလဲဆိုရင် 3mm size ပေါ့နော်အဲ့တော့ 3mm size နဲ့အမကဒီ project မှာ main project မှာအမအသုံးပြုတာပါတယ်အဲ့တော့ခုဒီ ribbon ကိုကြတော့အမကနည်းနည်းလေးပို့ပြီးသေးတဲ့ size ဆိုတော့အမက 2.5mm ကိုအသုံးပြုပြီးတော့ထုတ်ပြပေးမှာဖြစ်ပါတယ်အဲ့တော့ဒီအနားဘက်အစည်းလေးကိုမထိုးခင်မှာအမတို့အရင်ဆုံးသူ့ရဲ့ဒီ size ကိုအမတို့ဘယ်လောက်ထားမလဲပေါ့နော်အဲ့တော့ပုံမှန်ဆိုတော့အမတို့ဘယ်လောက်ထားကြလဲဆိုရင်ဒီရဲ့ဒီကနေဒီထိအမြင့်ကအမတို့က2လက်မလောက်ထားကြတယ်ဒါပေမဲ့ကိုထိုးတဲ့ project ဥပမာဒီလိုမျိုးဆွဲတာလားဒါမှမဟုတ်ရင်အုတ်ထုတ်လားဒါမှမဟုတ်ရင်လက်တူမှာအမတို့ဒီလိုအစည်းလေးထည့်ရလားအဲ့လိုမျိုးကိုသုံးတဲ့ project ပေါ်မှာကိုထိုးမဲ့ project ပေါ်မှာမူတည်ပြီးတော့ဒီ size လေးကတော့အပြောင်းလဲဖြစ်နိုင်တယ်အဲ့တော့ပုံမှန်ကတော့အမတို့2လက်မဝန်းကျင်လောက်ထားကြပါတယ်အဲ့တော့ဒီမှာဆိုရင်လည်းအမထိုးရတာဘယ်လောက်ရှိလဲဆိုရင်2လက်မ size ရှိရပေါ့နော်အဲ့တော့2လက်မ size အမထုတ်ပြပေးပါမယ်အဲ့တော့အမရဲ့ထိုးမဲ့လက်စနဲ့ဒီအသုံးပြုရတဲ့ခြီနဲ့ပေါ့နော်အသုံးပြုရတဲ့ခြီကကြတော့ဒီခြီလုံးလေးရဲ့ 4 ply ကိုအသုံးပြုပြီးတော့ထိုးမှာဖြစ်ပါတယ်အဲ့တော့ဒီအသုံးပြုတဲ့ခြီနဲ့အမရဲ့လက်စနဲ့ကိုချိန်ကြည့်လိုက်ရင်2လက်မရဖို့အတွက်အမက stitch ဘယ်နှခုလိုလဲဆိုရင် stitch က15ခုလိုပါတယ်အဲ့တော့ချစ်တော့ကလည်းဒီလိုမျိုးကိုယ့်ရဲ့လက်စပေါ်မူတည်ပြီးတော့တစ်ချက်ချိန်ကြည့်ပေါ့နော်အဲ့တော့အရင်ဆုံးအမတို့အမှခြီကိုချိန်လိုက်မယ်ချိန်ပြီးသွားရင်ကိုထိုးမဲ့ project မှာ slip stitch လေးထိုးပြီးတော့သွားပြီးတော့ချိန်လိုက်မယ်အဲ့တော့ဒါဆိုရင်ဒီနေရာမှာချိန်သွားပြီပေါ့နော်အဲ့တော့ချိန်သွားပြီဆိုရင်အမခုနပြောသလိုပဲအမဒီမှာကြတော့2လက်မရဖို့အတွက် stitch ကဘယ်နှခုလိုလဲဆိုရင်15ခုလိုတယ်အဲ့တော့15ခုထိုးမှဖြစ်တဲ့အတွက် foundation ချင်းကိုအမတို့အရင်ဆုံး15ခုထိုးမယ်အဲ့တော့1 2 3 4အဲ့တော့
ဒီမှာဆိုရင် foundation chain ကို15ခုရပြီအဲ့တော့15ခုရပြီဆိုရင်အမတို့နောက်တစ်တန်းမှာဘာစပြီးထိုးသွားမလဲဆိုရင်အဲ့တော့ဒီနေရာမှာကျတော့အမကဘာကိုအသုံးပြုပြီးထိုးမလဲဆိုရင် single crochet ကိုပဲအသုံးပြုပြီးတော့ထိုးသွားမယ်အဲ့တော့ဒီလိုမျိုး ribbon အစည်းလေးထိုးတဲ့ခါကျရင်အမတို့ကအသုံးပြုရတဲ့ stitch ကအမျိုးစုံရှိတယ် slip stitch ကိုအသုံးပြီးတော့ထိုးလိုက်ရတယ်ဒါမှမဟုတ်ရင် single crochet ကိုပဲအသုံးပြီးထိုးလိုက်ရတယ်ဒါမှမဟုတ်ရင် half double crochet ကိုပဲအသုံးပြီးထိုးလိုက်ရတယ်ပေါ့နော်ဘယ်ဟာကိုပဲထိုးအမတို့ထိုးတဲ့ခါကျရင် back loop only နဲ့ထိုးသွားတာဖြစ်ပါတယ်အဲ့တော့အသုံးပြုရတဲ့ stitch ကကြတော့ကိုကြိုက်တာကိုသုံးလို့ရတယ်ကိုသုံးတဲ့ stitch ပေါ်မူတည်ပြီးတော့ဒီလိုမျိုးကြုံနိုင်ဆွဲနိုင်အားလေးကနည်းနည်းလေးကွာသွားမှာပေါ့နော်အဲ့တော့ဒီနေရာမှာကအမဘာကိုအသုံးပြုပြီးထိုးမလဲဆိုရင် single crochet ကိုအသုံးပြုပြီးတော့ထိုးမယ်အဲ့တော့ဒီမှာဆိုရင်အမ foundation chain 15ခုရပြီအဲ့တော့နောက်တစ်မှာအမက single crochet ထိုးမှာဖြစ်တဲ့အတွက်ဒီအတန်းတက်ဖို့အတွက်အရင်ဆုံး single crochet ရဲ့ size နဲ့ညီမျှတဲ့ chain တစ်ခုထိုးလိုက်မယ်အဲ့တော့ထိုးပြီးသွားရင်အမတို့ဘယ်ကနေစထိုးမလဲဆိုရင်ဒီအပေါ်အကွင်းရထားလိုက်ပါတော့အဲ့တော့အဲ့ဒီအောက်ကနေမှစရင်1နဲ့3အဲ့တော့3ခုမြောက်ချိန်ထဲမှာအမတို့ single crochet ကိုစထိုးမယ်အဲ့တော့1နဲ့3ပေါ့နော်အဲ့တော့အဲ့ဒီထဲမှာ single crochet ကိုစထိုးမယ်ပြီးရင်နောက်ထပ်ချိန်မှာ single crochet နောက်တစ်ခုပြီးရင်နောက်ထပ်ချိန်ပေါက်ထဲမှာ single crochet နောက်တစ်ခုနောက်ထပ်ချိန်မှာ single crochet နောက်တစ်ခုအဲ့တော့အဲ့ဒီအတိုင်းပဲအမတို့ကဒီနောက်ဆုံးအထိပ်ရောက်တဲ့ဒီဆက်ပြီးတော့ထိုးသွားလိုက်မယ်အဲ့တော့ဒီမှာဆိုရင်အမထိုးလာတာ single crochet 15ခုပြည့်သွားပြီအဲ့တော့15ခုပြည့်သွားပြီဆိုရင်ပုံမှန်ဆိုရင်တော့အမတို့ဒီမှာ step back chain ထိုးပြီးတော့ဒီမှာ project ကိုလှည့်ပြီးနောက်တစ်တန်းဆက်ထိုးတာပေါ့နော်အဲ့တော့အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီနေရာမှာကျတော့အမတို့ကဒီပေါ်ကထိုးထားတဲ့လက်နဲ့လာပြီးတော့ဆက်မယ်အဲ့တော့ဆက်မှာဖြစ်တဲ့အတွက်အမတို့ဒီမှာ15ခုပြည့်သွားပြီဆိုရင် single crochet 15ခုပြည့်သွားပြီဆိုရင်အမတို့ဒီလက်မှာထိုးထားတဲ့ဒီ main project ကြီးမှာထိုးထားတဲ့ဒီ stitch အပေါက်ပေါ့နော်အဲ့တော့ဒီ main project ကြီးမှာထိုးထားတဲ့ဒီ stitch အပေါက်ထဲမှာမတို့ slip stitch ထိုးပြီးတော့လာပြီးဆက်လိုက်မယ်အဲ့ဆိုရင်ဒီတန်းကဒီနေရာမှာဆက်သွားပြီအဲ့တော့အဲ့ပြီးရင်နောက်တန်းကိုမတို့ထိုးဖို့အတွက်ဒီသူ့ရဲ့ဘေးက stitch မှာလဲ slip stitch နဲ့အရင်ဆက်လိုက်မယ်ဒါဆိုရင်နောက်တန်းအတွက်အမတို့အရင်ဆုံးဆက်ပြီးသွားပြီအဲ့တော့ဆက်ပြီးသွားပြီဆိုရင်အမတို့နောက်တန်းစားဖို့အတွက် chain တစ်ခုထိုးလိုက်မယ်အဲ့တော့ဒီလိုဒီနေရာမှာ slip stitch ပြီးတော့မှ chain တစ်ခုပေါ့နော်အဲ့လိုရပြီဆိုရင်အမတို့ဒီ project ပေါ်မှာစပြီးတော့ပြန်ထိုးတော့မယ်ထိုးတဲ့ခါမှာအမတို့ဒီ project ကိုလှည့်လိုက်မယ်အဲ့တော့လှည့်ပြီးသားပြီဆိုရင်အမတို့ဘယ်မှာစထိုးမလဲဆိုရင်ဒီအရင်ဆုံးဒီဟာလေးကိုအရင်ဆုံးကြည့်လိုက်မယ်အဲ့တော့ဒါကအပေါ်အကွင်းကိုဖယ်လိုက်ရင်ဒီဟာအမတို့ chain 1 step back chain ထိုးထားတဲ့ chain 1ပြီးရင်ဒီမှာ V တစ်ခုဒီမှာ V နှစ်ခုအဲ့တော့ဒီ V နှစ်ခုကကြတော့အမတို့ slip stitch ထိုးထားတဲ့နှစ်ခုပေါ့နော်ဆက်ထားတဲ့နှစ်ခုဆိုတော့အဲ့နှစ်ခုကိုဖယ်မယ်ဖယ်ပြီးသွားရင်တကယ်သူ့ရဲ့ stitch အမှန်ကကြတော့ဘယ်ဟာလဲဆိုရင်ဒီ V လေးဖြစ်မှာပေါ့နော်အဲ့တော့ဒီ V လေးအဲ့တော့ဒီ V လေးထဲမှာအမတို့ပြန်ပြီးတော့နောက်တစ်တန်းကိုစပြီးထိုးမယ်အဲ့တော့အမခုနပြောသလိုဒီ V ကိုကြောပြီးရင် slip stitch ထိုးထားတဲ့ V နှစ်ခုကိုကြောမယ်ကြောပြီးသွားရင်ဒီပထမဆုံးဒီ V ရဲ့ back loop ပေါ့နော်ပုံမှန်ဆိုတော့အမတို့ကဒီ V ရဲ့အောက်ဒီထဲမှာစပြီးထိုးတယ်ဒါပေမဲ့ဒီမှာကျတော့အမတို့က ribbon ဖြစ်အောင်ထိုးမှာဖြစ်တဲ့အတွက်ဒီ back loop ပေါ့နော်အမတို့ဒီထိုးတဲ့ဒီ V လေးရဲ့အနောက်က loop ဒါကကြတော့သူ့ရဲ့အရှေ့က loop ဒါသူ့ရဲ့အနောက်က loop အဲ့တော့ဒီ back loop ထဲကိုပဲအကိုထည့်ပြီးသွားရင်ဒီမှာအမတို့ပုံမှန် single crochet လေးထိုးမယ်အဲ့တော့တစ်ခုရပြီပြီးရင် next stitch ကိုလည်းအဲ့လိုပဲ back loop only single crochet ထိုးမယ်ပြီးရင်နောက်ထပ် stitch မှာလည်းအဲ့လိုမျိုးပဲ back loop only single crochet ထိုးမယ်အဲ့ဒီအတိုင်းပဲအမတို့သူ့ရဲ့ဒီအတန်းပြီးတဲ့အထိဆက်ပြီးတော့ထိုးသွားမယ်ဒီမှာဆိုရင်အမထိုးတာ14ခုရှိပါတော့14ခုရှိပြီးသွားရင်အမတို့သူ့ရဲ့အောက်တန်းမှာ step back chain ထိုးထားတဲ့ဒီ V လေးရှိတယ်အဲ့ဒီထဲမှာကြတော့အမတို့က back loop မထိုးတော့ဘဲနဲ့ V ရဲ့အောက်ထဲကိုပဲအကိုထည့်ပြီးသွားရင်ရိုးရိုး single crochet လေးထိုးလိုက်မယ်အဲ့တော့အမကဒီနောက်ဆုံး loop မှာကြတော့ back loop မဟုတ်ဘဲနဲ့ loop နှစ်ခုစလုံးကိုအပြည့်ယူပြီးတော့ထိုးလိုက်တယ်အဲ့တော့အဲ့ဒီဟာလေးကသူကပုံစံလေးထွက်လာတဲ့ခါကျရင်နောက်ဆုံးအမတို့ထိုးပြီးလို့ပုံစံထွက်လာတဲ့ခါကျရင်အဲ့နေရာမှာသူကဒီနောက်ဆုံးအနားလေးမှာကြတော့သူကပိတ်လေးဖြစ်တာပေါ့နော်အားကြောင့်မလို့အမအဲ့ဒီကိုသုံးတာဖြစ်ပါတယ်တကယ်လို့အဲ့ဒီဟာကိုကအပြည့်မထိုးခြင်းမဲနဲ့ back loop ပဲထိုးခြင်းလည်းရတယ်အဲ့တော့ဘယ်ဟာမှန်တယ်ဘယ်ဟာမှားတယ်လို့မရှိဘူးပေါ့နော်ကိုကြိုက်တဲ့ပုံစံအတိုင်းထိုးလို့ရပါတယ်အဲ့တော့အမဒီမှာနောက်ဆုံး stitch လေးမှာကြတော့အမအပြည့်ထိုးလိုက်တာပေါ့နော်
ကဲတော့ဒီမှာကို stitch ကိုပြန်ရေးကြည့်မယ်ဆိုရင်လေအမတို့ကနောက်ဆုံး15ခုပြည့်ရဲ့အဲ့တော့အတန်းတိုင်းမှာအမတို့က15ခုပြည့်အောင်ထိုးရမယ်15ခုမပြည့်ဘူးဆိုရင်ကိုကဘယ်နာမှနေလဲပြန်ရှာပြီးတော့မှ15ခုပြည့်အောင်ပြန်ထိုးမယ်ပေါ့နော်အဲ့တော့15ခုမပြည့်ရင်ကြတော့ဒီဟာကြီးကဆောင်းဆောင်းကြီးဖြစ်သွားတယ်အဲ့တော့အမတို့ကအတန်းတိုင်းတစ်တိုင်းပြီးတိုင်းဒီ stitch လေးတွေကိုပြန်ရေးမယ်ပေါ့နော်အဲ့တော့အမကဒီမှာ15ခုပြည့်ရဲ့ဒါ15ခုပြည့်ပြီဆိုရင်ဒီနေရာကနေ step back chain တစ်ခုထိုးမယ်ထိုးပြီးသွားရင်တခါ project ကိုလှည့်မယ်လှည့်ပြီးသွားရင်အမတို့ခုနလိုမျိုးပဲ single crochet back loop only ထိုးမယ်အဲ့တော့ထိုးတဲ့ခါမှာအမကဒီပထမဆုံး stitch မှာကြတော့ back loop မဟုတ်ဘဲနဲ့ stitch ကိုအပြည့်ယူပြီးတော့ထိုးလိုက်မယ်ထိုးပြီးသွားရင်ဒီဒုတိယမြောက် stitch မှာကြတော့စပြီးတော့ back loop only ထိုးမယ်အဲ့တော့ဒုတိယမြောက် stitch ရဲ့ back loop တွေကိုအကူထည့် single crochet ပြီးရင် back loop only single crochet အဲ့တော့အမကဒီမှာထိုးလာတာ14ခုရှိသွားပြီအဲ့တော့14ခုရှိသွားပြီဆိုရင်အမတို့နောက်ဆုံးတစ်ခုကြံသေးရပါတော့အဲ့တော့နောက်ဆုံးတစ်ခုကဒီမှာကြည့်လိုက်မယ်ဆိုရင်ဒီမှာ V shape လေးရှိတယ်အဲ့တော့အဲ့ဒီကို back loop ကိုအကူထည့်ပြီး single crochet ထိုးလိုက်မယ်အဲ့ဆိုရင်အမကဒီတန်းအတွက်15ခုပြည့်သွားပြီအဲ့တော့ဒီမှာဆိုရင်အမကဒီတန်းမှာလာပြီးဆက်ရမယ်ပေါ့နော်အဲ့တော့ဒီဟာလေးကို slip stitch ထိုးပြီးတော့ဆက်လိုက်မယ်အဲ့ဆိုရင်ဒီတန်းတော့ကဒီနေရာမှာဆက်သွားပြီအဲ့ဒါပြီးရင်နောက်တစ်တန်းကိုကြာတော့လဲနောက်တစ်တန်းကိုအမတို့ဒီထိတ်ကနေဒီကိုပြန်သွားမှာဖြစ်တဲ့အတွက်နောက်တစ်တန်းအတွက်အမတို့ next stitch ကိုအကူထည့် slip stitch နဲ့ဆက်လိုက်မယ်အဲ့ဆိုရင်နောက်တစ်တန်းရဲ့အစားမှာဆက်သွားပြီအဲ့တော့ဆက်သွားပြီဆိုရင်အမတို့နောက်တစ်တန်းတက်ဖို့အတွက် chain တစ်ခုထိုးမယ်ထိုးပြီးသွားရင်ဒီကိုထိုးမဲ့ project ကိုဒီဘက်ကိုလှည့်လိုက်မယ်အဲ့ဒါဒီလိုလေးရလာပြီပေါ့နော်ရလာပြီဆိုရင်အမတို့ပဲပေါက်ထဲမှာစပြီးထိုးမလဲဆိုရင်ခုနရှေ့တန်းမှာလိုပဲအမပြခဲ့သလိုပဲဒီပထမဆုံးထိုးခဲ့တဲ့ V လေးကကြတော့ step back chain ပေါ့နော်အဲ့တော့ဒီမှာဆိုရင်အမတို့ဒီပထမဆုံးထိုးခဲ့တဲ့ဒီ V လေးကကြတော့ step back chain ပြီးသွားရင်ဒုတိယ V ကကြတော့ဒီအတန်းအတွက်ဆက်ထားတဲ့ slip stitch ပြီးရင်တတိယ V ကကြတော့အရှိအတန်းအတွက် slip stitch ဆိုတော့အဲ့ဒီ၃ခုကိုကြော်မယ်ကြော်ပြီးသွားရင်ဒီ၄ခုမြောက်ဒီ V ပေါ့နော်အဲ့ဒီမှာကြည့်လိုက်မယ်ဆိုရင်လေဒီ stitch ရဲ့ V ကဒီ V ပေါ့နော်အဲ့တော့ဒီထဲမှာအမတို့က back loop only ပြန်ပြီးတော့စထိုးမယ်အဲ့တော့ခုနကမှပြခဲ့တာ၄ခုမြောက်ကဒီ V လေးပေါ့နော်အဲ့ဒီရဲ့ back loop ထဲကိုအကူထည့်မယ်ထည့်ပြီးသွားရင် single crochet ထိုးမယ်ပြီးရင်နောက်ထပ် stitch ထဲမှာလည်း single crochet နောက်ထပ် stitch ထဲမှာလည်း single crochet အဲ့တော့အဲ့ဒီအတိုင်းအတန်းပြီးတဲ့အထိဆက်ပြီးတော့ထိုးသွားမယ်အဲ့တော့ဒီဆက်တဲ့နေရာမှာလေအမဒီမှာတစ်ခုပြပေးခြင်းလို့ပေါ့နော်အဲ့တော့ဒီမှာကတော့အမကအယောင်မတူတဲ့အတွက်နည်းလေးသိတာတယ်ဆက်တဲ့နေရာနဲ့ဒီထိုးတဲ့နေရာကအယောင်တူတူပဲဆိုရင်တော့အမတို့နည်းလေးကြည့်ရခက်တယ်အဲ့တော့ဒီမှာဆိုရင်အမတို့ကြည့်လိုက်မယ်ဆိုရင်ဒီလာဆက်ဖို့ကအမတို့ဒီ V ထဲမှာဆက်ရမလို့ဖြစ်နေတာပေါ့နော်အဲ့ဒါပေမဲ့တေချာကြည့်လိုက်မယ်ဆိုရင်ဒီ V ထဲမှာဒီမှာသေးလေးဆက်ထားပြီးသားရှိတယ်အဲ့တော့ဒီဟာလေးကကြတော့အမတို့က slip stitch နဲ့ဆွဲပြီးတော့ဆက်တာဖြစ်တဲ့အတွက်သူ့ရဲ့ဒီ stitch လေးကသေးလေးဖြစ်နေတယ်သေးလေးဖြစ်နေတော့အမတို့ကကြည့်လိုက်ရင်တိတ်ပြီးတော့မမြင်ရဘူးပေါ့နော်အဲ့တော့အဲ့ခါကျရင်အမတို့မှားပြီးတော့ဒီထဲမှာသွားပြီးတော့ဆက်တတ်တယ်အဲ့တော့အဲ့ဒါအဲ့လိုမဖြစ်အောင်အမတို့တေချာလေးကြည့်မယ်ပေါ့နော်အဲ့လိုမျိုးမမှားချင်ဘူးဆိုရင်အမတို့ stitch marker လေးနဲ့မှတ်ခဲ့မယ်အဲ့တော့အဲ့ဒါလေးကိုမှပြပေးမယ်နော်အဲ့တော့ဒီမှာဆိုရင်အမတို့သိသွားပြီဒီအပေါက်ထဲမှာမဟုတ်ဘူးဒီထဲမှာအမတို့ slip stitch နဲ့ဆက်ရမယ်အဲ့တော့ဒီမှာဆက်မယ်ဆက်ပြီးသွားရင်နောက်တစ်တန်းအတွက်အမတို့ဒီအပေါက်ထဲမှာ slip stitch နဲ့ဆက်လိုက်ပြီအဲ့တော့ဆက်ပြီးသွားပြီဆိုရင်အမတို့ဒီဟာပြီးသွားရောနော်ပြီးသွားပြီဆိုရင်နောက်တစ်တန်းမှာအမတို့ကဒီအပေါက်ထဲမှာလာပြီးထိုးရမယ်အဲ့တော့အဲ့နောက်တစ်တန်းစာအတွက်ကအခုလောဆယ်မထိုးရသေးဘူးဆိုတော့အဲ့ဒီဟာလေးကိုအမတို့ stitch marker လေးနဲ့မှတ်ခဲ့လိုက်မယ်မှတ်ပြီးသွားပြီဆိုရင် step back chain တစ်ခုထိုးမယ်ထိုးပြီးသွားရင်ဒီမှာအမတို့ပုံမှန်ဆက်ထိုးရမယ်အတိုင်းပဲဆက်ပြီးတော့ထိုးသွားမယ်ပေါ့နော်အဲ့တော့15ခုပြည့်ပြီဆိုရင်အမတို့လာပြီးတော့ဆက်ရမှာကဒီ stitch marker မှတ်ထားတဲ့အတန်းပေါ့နော်ဒါပေမဲ့ရုပ်တရက်ကြည့်လိုက်ရင်ကြတော့ဒီအတန်းမှာလို့ဖြစ်နေတာဒီအတန်းမှာဘာမှမထိုးရသေးဘူးလို့ဖြစ်နေတာပေါ့နော်အဲ့တော့တေချာကြည့်လိုက်တော့မှဒီထဲမှာ stitch ကရှိပြီးသားအဲ့တော့အမတို့ဒီ stitch marker မှတ်ထားတာလေးကပို့ပြီးတော့အတန်းမမှားတော့ဘူးပေါ့နော်အဲ့တော့ဒီထဲမှာအမတို့ slip stitch လေးတစ်ခုဆက်လိုက်မယ်အဲ့ပြီးရင် stitch marker လေးကိုပြန်ဖြုတ်အဲ့ပြီးတော့ရင်နောက်တစ်တန်းအတွက် slip stitch ထိုးပြီးတော့ပြန်ဆက်မယ်
အဲ့တော့ဆက်ပြီးသွားရင်အမတို့ဘာမှမထိုးသေးဘူးဒီသူ့ရဲ့ဘေးကအတီအတန်းမှာstitch marker လေးနဲ့ပြန်ပြီးတော့မှတ်ထားမယ်အဲ့လိုမျိုးမှတ်ပြီးတော့အမတို့တိုင်းမီတန်းထိုးသွားမယ်ဆိုရင်တော့ကိုကအတန်းနေမမှားတော့ဘူးပေါ့နော်မဟုတ်ရင်ကြတော့ကိုကရုပ်တရက်ကြည့်လိုက်ရင်အချီကအယောင်တူတူပဲဆိုရင်ကြတော့သူကတိတ်ပြီးတော့မသိတာဘူးအဲ့တော့ဒီလိုအယောင်ကွဲရဆိုရင်တော့နည်းနည်းလေးတေချာကြည့်လိုက်ရင်သူကသိတာတယ်အဲ့လိုမျိုးလေးတွေမှတ်ပြီးတော့အမတို့တိုင်းမီတန်းထိုးသွားမယ်နော်အဲ့တော့ဒီမှာဆိုရင်အမကနောက်ဆုံးအတန်းထိပြီးသွားပြီပေါ့နော်အဲ့တော့ဒီပုံမှာပြန်ကြည့်လိုက်မယ်ဆိုရင်လည်း stitch ကမကြံတော့ဘူးအဲ့တော့အမကဒီအတန်းထိပြီးသွားပြီအဲ့တော့ပြီးသွားပြီဆိုရင်အမတို့ကဒီနှစ်ခုကိုဆက်တော့မယ်အဲ့တော့ဒီနှစ်ခုကိုဆက်ဖို့အတွက်အမကကြတော့ဒီချုပ်အပ်နဲ့ချုပ်ပြီးတော့မှဆက်မယ်ပေါ့နော်အဲ့တော့အဲ့လိုမျိုးချုပ်အပ်နဲ့ချုပ်မှဖြစ်တဲ့အတွက်အမတို့ဒီညမှာခြေကိုဖြတ်လိုက်တော့မယ်အဲ့တော့ခြေကိုဖြတ်ဖို့အတွက်အရင်ဆုံး chain လေးတစ်ခုထိုးလိုက်မယ်ထိုးပြီးသွားရင်ခြေကိုနည်းနည်းလေးရှည်ရှည်လေးယူပြီးတော့ဖြတ်လိုက်မယ်အဲ့ပြီးရင်ဒါလေးကိုဆွဲထုတ်လိုက်မယ်ပေါ့နော်အဲ့တော့အမတို့ဒီနှစ်ခုကိုတွဲပြီးချုပ်တဲ့ခါကျရင်ဒီအလှဘက်ကနေမချုပ်ဖ ೇನೆ ဒီအတွင်းဘက်ကနေချုပ်မယ်အဲ့တော့အတွင်းဘက်ကနေချုပ်မှဖြစ်တဲ့အတွက်အမတို့ဒါကိုပြောင်းပြန်လှန်လိုက်မယ်ပြီးရင်အမတို့ဒီလိုမျိုးချုပ်ရလေးတစ်ခုယူလိုက်မယ်ယူပြီးသွားရင်အမတို့ဒီအနားနှစ်ခုကိုညီနေအောင်ထပ်လိုက်မယ်ထပ်ပြီးသွားရင်ဒီဘက်ထိပ်နဲ့ဒီဘက်ထိပ်ကိုအမတို့အဲ့နဲ့ထိုးပြီးတော့ချုပ်လိုက်မယ်အဲ့ဒါပြီးရင်အမတို့ဒီမှာပေါ့နော်ဒီမှာကျတော့အမတို့က V လေးမပေါ့ဘူးဒီကကျတော့အမတို့ foundation ချိန်နဲ့စခဲ့တဲ့ဘက်ဒီမှာကျတော့အမတို့ဒီပေါ်မှာဒီလို V လေးတွေပေါ်နေတယ်အဲ့တော့အဲ့ဒီ V လေးတွေကိုအမတို့ကဒီ back loop လေးတွေပဲယူပြီးတော့အမတို့ချုပ်သွားမယ်အဲ့တော့ဒီဘက်ကကျတော့ foundation ချိန်နဲ့ထိုးထားတဲ့ဘက်ကကျတော့ V မရှိဘူးပေါ့နော်အဲ့တော့အဲ့ဒီဘက်မှာကျတော့အမတို့ကဒီအလိမ်လေးရဲ့အောက်ကိုထည့်မယ်ထည့်ပြီးသွားရင်ဒီဘက်က V လေးတွေမှာကြတော့အမတို့ကဒီ back loop လေးတွေကိုပဲယူပြီးတော့ချုပ်သွားမယ်အဲ့လိုမျိုးချုပ်လိုက်တော့မှအမတို့ဒီဘက်မှာအကြောင်းလေးပေါ်လာမှာပေါ့နော်အဲ့ပြီးရင်ဘေးကအလိမ်လေးတွေကိုသွားပြီးရင်ဒီဘက်ကဒုတိယ V တွေကိုသွား V ရဲ့ဒီ back loop ကိုသွားပါလို့ပြီးရင်နောက်ထပ်တစ်ပေါက်ကိုတက်ပြီးရင်ဒီအပေါက်မှာလည်းအမတို့ကဒီ V ရဲ့အနောက်က loop လေးကိုပဲယူအဲ့ဒီတိုင်းအမတို့ဒီထိပ်ထိထိုးသွားမယ်နော်အဲ့တော့ဒီမှာဆိုရင်အမတို့အထိပ်ထိချုပ်ပြီးသွားပြီချုပ်ပြီးသွားပြီဆိုရင်အဲ့ဒီအောက်လေးတွေကိုပဲအပေါက်လေးတွေကိုအကိုပြန်ဝင်မယ်ဝင်ပြီးသွားရင်ဒီမှာအဲ့လေးရဲ့ထိပ်မှာအမတို့နှစ်ပတ်လောက်ပတ်လိုက်မယ်ပတ်ပြီးသွားရင်အဲ့ကျိုးလေးကိုဖိထားမယ်ပြီးရင်ဒီဟာလေးကိုတင်းနေအောင်ဆွဲလိုက်မယ်အဲ့ဆိုရင်မတို့ဒီမှာထုံပြီးသားဖြစ်သွားပြီပေါ့နော်အဲ့ဒါပြီးရင်ဒီနားလေးကနေကပ်ပြီးတော့ဒါလေးကိုဖြတ်လိုက်မယ်ဒီမှာအတက်ပြန်လှမ်းကြည့်ရအောင်အဲ့ဆိုရင်မတို့ကဒီဟာလေးကပြီးသွားပါပြီအားလုံးပဲအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်